Select Hotel ရဲ့ Junior Suite ပကိုးသား view အခန်းလေးကိုတွားကြည့်ရအောင်ပထမအဆုံးအနေနဲ့ toilet ပေါ့နော်ဒီမှာ toilet ရှိမယ်တော်တော်လေးကျယ်ပါတယ် toilet ကဒီမှာပြီးလို့ရှိရင် bathtub ရေချိုးရပါမယ်ဒီမှာဆိုလို့ရှိရင် basin ရှိမယ်ပေါ့နော်လက်စီလို့ရမယ်မျက်နှာတက်လို့ရမယ်တော်တော်လေးတော့ကျယ်တယ်ပေါ့နော် room ဒီ toilet နဲ့ရေချိုးခန်းကပြီးလို့ရှိရင်ဒီမှာအဝတ်ထားလို့ရတဲ့နေရာရှိမယ်ထုံးစံအတိုင်း safety pouch ရှိမယ်ပေါ့နော်ကိုယ့်ရဲ့ပစ္စည်းတွေကိုကိုတည်တည်ချာချာလေးဒီမှာထားခဲ့လို့ရမယ်ထီးလဲပေးထားတယ်မိဖို့တိုင်းလို့ရမယ့်နေရာလည်းရှိတယ်ပြီးရင်ဒီမှာအဝတ်တွေကိုတင်လို့ရမယ်ပေါ့နော်အခန်းကအခုကြီးလိုက်မယ်ဆိုရင်တော့တော်တော်လေးကျယ်တယ်ပြီးရင်ဒီမှာလည်းထိုင်လို့ရမယ့်နေရာလေးရှိတယ်ဒီကတင်ကတော့ king size ပေါ့နော်ဆိုင်ရှိမယ်ဒါကတော့ပကိုးသား view လို့ပြောထားတဲ့အတွက်ဒီဘက်မှာကြည့်မယ်ဆိုရင်တော့ပကိုးသား view မြင်ရမှာဖြစ်ပါတယ်အဲ့တော့ပကိုးသား view ကြိုက်တဲ့လူတွေကတော့ဒီအခန်းလေးကိုယူလို့အဆင်ပြေမယ် walking area လည်းရှိတယ်ပေါ့နော်ဒီမှာအလုံးလုံးမယ်ဆိုလို့ရှိရင်လည်းအလုံးလုံးလို့ရမယ့်နေရာရှိမယ်ဒီဘက်မှာ connecting room ရှိတယ်လို့တော့ထင်တယ်ပေါ့နော်အဲ့တော့မိသားစုများရဲဆိုလို့ရှိရင်တော့ connecting room တောင်းလို့ရမယ်ဒီမှာကရေခဲတက်တာရယ်ဒီမှာပြီးလို့ရှိရင် coffee ဖြော်လို့ရမယ့်နေရာလေးထားပေးပါတယ်